နိုင်ကြော်တယ်ဆိုတာလေယောက်ျားလေးကိုကစိတ်ပါနေလို့တယောက်တစ်ယောက်ကိုကြောင်လဲကိုတီတူကြောင်လဲအရန်အတွင်းတိသွားတဲ့အခါမှာတကယ်သူစိတ်ဆိုးနေတဲ့အချိန်မှာနောက်တယောက်ကအဲ့ဒါတိပြီးတဲ့အချိန်မှာဝယ်လာတယ်အလောအချစ်ယူအေးစစ်စစ်ဖြတ်တန်းနေပါတယ်။ဘာလို့ပူလောင်မှုတွေကိုမလို့ကျင်တော့ဘောနော်ဟုတ်အခုလူတွေကလည်းအသက်ရလာပြီးတဲ့အခါမှာတိတိငိငိနေနေအေးစစ်စစ်လေးကိုပဲပူပြတော့ပေါ်ကြပါတယ်။စိတ်ညစ်တာကိုမခံနိုင်တာပေါ့နော်အဓိကစိတ်ပူတဲ့ဓာတ်ကိုမခံနိုင်။အေးလူတစ်ယောက်ကပေါ့နော်အချစ်မှာစိတ်ပူပြီဆိုရင်အဲစိတ်ထဲမှာပူလောင်ပြီဆိုတော့ဘာအလုံးမကောင်းကောင်းမလုပ်လို့မရအောင်ဒီဓာတ်ကိုနန်းခင်ကဟိုးလွန်ခဲ့နှစ်တည်းကခံလာပြီးတဲ့အခါမှာပေါ့နော်ဟိုအေးစစ်စစ်လေးပဲနေကျင်နေအဓိကတော့ right person ကိုယ့်ရဲ့ချစ်သူပေါ့နော်မှန်ကန်တဲ့သူတယောက်ကိုပေါ့နော်ရှိစေချင်တာပေါ့နော်ဒီကြလူတွေအခုပေါ့နော်တောက်လျှောက်လူတွေအနောက်ခေတ်လိုမျိုးပဲရီးစားရည်လေထားပူခဲ့မယ်အတွေ့အကြုံတွေရှိလာခဲ့မယ်ဒီရီးစားနဲ့တွေ့ပြီးတော့စိတ်ညစ်ရတယ်စိတ်ပြတ်ရတယ်ငိုကြွေးရတယ်အပြင်မှာစိတ်ပူပန်ရတယ်ဆိုတာဒါ right person မတွေ့သေးလို့ right person တွေ့ပြီဆိုတာနဲ့တေးကြတယ်ငိုလည်းမငိုရတော့ဘူးအဲ့ကိုယ့်ရဲ့ကောင်တွေကလည်းကိုယ်စိတ်ချမ်းသာအောင်ထားမယ်ကိုယ်အလိုလိုက်မယ်ဒါဒီကိုယ်ကိုတကယ်ချစ်တဲ့ right person ကိုယ်ကိုတကယ်ပေါ့နော်မျက်နိုးတဲ့ right person လို့ပြောလို့ရမယ်တချို့သူတွေခါကျတော့ရီးစားတာဖြစ်နေတယ်နေတိုင်းငိုနေရတယ်စိတ်ဆင်းရဲအောင်လုပ်နေရတယ်ဟိုပြောပြောမလဲစိတ်နှောက်ရှက်ဖြစ်အောင်လုပ်နေရတာဒီ right person မဟုတ်သေးဘူးလို့ပြောရမှာပဲပေါ့နော်အချစ်ချင်းပူလောင်ခဲ့ဘူးတဲ့ဆိုတာနိုင်ခင်ကလည်းပြောမယ်အာနုနေသေးလို့နှလုံးသားနုနေသေးလို့လည်းပါမှာပေါ့နော်အချစ်ချောင်းတို့လည်းပတ်သက်ပြီးတော့လည်းအဲ့ဒီတုန်းကဆိုရင်လည်းစနိုက်ကျော်ခံဘူးကခံခဲ့ဘူးတဲ့စနိုက်ကျော်ခံဘူးတဲ့အချိန်မှာလည်းအရန်ပူလောင်ရတယ်အဲဘာလုံးမှလည်းမလုံးနိုင်အောင်မလုံးနိုင်အောင်လည်းဖြတ်တန်းခဲ့ရဘူးတဲ့အခါမှာအဲ့ပူတွေကိုခုချိန်မှာမခံစားကျင်တော့တာပေါ့နော်ဘယ်လိုစနိုက်ကျော်ခံတယ်လို့ပြောတာအစနိုက်ကျော်ခံနိုင်ငံတွေ့ကြုံရတဲ့စနိုက်ကျော်ခံခါကျတော့ဘယ်လိုလဲဆိုအဲဥပမာပေါ့နော်နန်းခင်တို့เนี่ยအရှင်တိတ်မပြေနေတဲ့အချိန်မှာပေါ့နော်နန်းခင်ရဲ့ကောင်လေးကလည်းနန်းခင်ကိုစိတ်ဆိုးနေတဲ့အချိန်နန်းခင်ကသူစိတ်ဆိုးနေတဲ့အချိန်မှာနောက်တစ်ယောက်ကအဲ့ဒါကိုတိပြီးတဲ့အချိန်မှာဝယ်လာတယ်ဝယ်လာတော့ကိုကောင်လေးကလည်းတင်မှာကိုဟိုသူလည်းစိတ်ဖြည့်နေတဲ့အဲ့ကောင်မလေးကိုစကားကြီးပြန်ပြောတယ်ပြန်ပြောတဲ့အချိန်မှာသူကလည်းနန်းခင်ကိုရွေးချင်တာနဲ့အဲ့ကောင်မလေးတွေ့ပြတဲ့အချိန်မှာအဲ့မှာစနိုက်ကြော်ခံရတာပဲပေါ့နော်အဲ့စနိုက်ကြော်ရယ်ဆိုတာလေယောက်ျားလေးကိုကစိတ်ပါနေလို့ကြော်ခံရတာပဲပေါ့နော်အဲ့တော့အဲ့ဒီကောင်မလေးကိုလည်းအပြစ်ပြောလို့မရဘူးအဲ့တော့ကိုယ့်ရဲ့ကောင်လေးကိုကိုနိုင်အောင်ထိမဟိုဘယ်လိုပြောမလဲအဆင်ပြေတာပေါ့နော်ကိုယ့်အယောက်ျားပေါ့ဥမာကိုယ့်ရဲ့ကောင်လေးကိုနိုင်အောင်ထိနိုင်တာပါသွားမှာပဲပေါ့နော်အဲ့လိုတော်တော်ပူလောင်ခဲ့ရတယ်အဲ့ဒီတော့ဆိုရင်ပြောမလဲအစားလဲမစားတော်တော်ပိန်သွားအစားလဲမစားနိုင်ဘူးဟိုဘယ်လိုပြောမလဲအလုပ်တွေလည်းတိကျမလုပ်နိုင်တော့စိတ်တွေကလည်းဘာလို့မှမသိဘူးကြောင်တလူလူဟိုဘာဖြစ်သွားလဲဒါတော့အချင်းနဲ့ဟိုတွေ့ဘူးတဲ့သူကတော့ဒီ feeling တော့တွေ့ကြုံဘူးမှာပေါ့နော်နိုင်ငံဆိုရင်ဘာလုံးမမလုပ်ချင်တော့အစားလဲပေါ့ဘာအရင်တော့လိုနိုင်ငံလောက်စားနိုင်ငံပဲအဲ့ဒီစနိုက်ကြော်ခံရပြီးတဲ့အချိန်မှာအသေးကွဲပြီးတဲ့အချိန်မှာလေနိုင်ငံဘာအစားမှမဝင်တော့အဲ့ဒါတော့ပိန်သွားတာပေါ့နော်ကဲဒါမဲ့အဲ့ဒီရဲ့အချစ်ရေးပြီးသွားတဲ့အချိန်မှာကိုယ့်ကိုဘယ်လိုလာအောင်ပြန်နေရမယ်ဆိုတဲ့စိတ်တော့ဝင်ခဲ့တယ်ပြီးတော့အဲ့ဒီအချင်းနဲ့ပြတ်သွားတဲ့အချိန်မှာငါလာအောင်နေရမယ်ငါဒီပြပမဲ့ဒီတမကပို့ပြီးတော့အောင်မြင်ရမယ်တိုးတက်ရမယ်ပိုလာအောင်နေရမယ်ဆိုတော့စိတ်ပဲရှိတော့တယ်ပေါ့နော်ကြာပြီတော်တော်ကြာပြီတော်တော်ကြာခဲ့ပြီအားလေးကအဲ့ဒါမသိဘူးအလစနိုက်ကြော်ခံပြီးတဲ့အချိန်မှာတယောက်တည်းပဲနေတော့တယ်ဘာလို့လဲဆိုတော့သူများကလည်းသွားထွက်တာစနိုက်မကြော်ခြင်းဘာလို့ဆိုတော့အဲ့ဒီရဲ့ဒဏ်ကိုလည်းနိုင်ငံခံစားဖို့ရအတွက်ကြောင့်မလို့ AC ပဲနေပါတယ်အဲ့ဒါက relationship တနှစ်ခွဲနှစ်နှစ်လောက်မှဖြစ်တာပေါ့နော်အဓိကတော့ပြောတယောက်ကိုတယောက်အရန်တိအရန်နားလေတယောက်ကိုတယောက်ကိုအကြောင်းလဲကိုတီတူအကြောင်းလဲအရန်အတွင်းတိသွားတဲ့အခါမှာဘာပြောမလဲအဲ့လိုမျိုးဖြစ်လာတာပေါ့နော်အဲ့တော့နောက်ပိုင်းတွေ့ရသူပြောပါတယ်ညိုကြိုက်တယ်မလားကြံ့ယူလိုက်ချက်ချင်းယူလိုက်မသိရချင်းမှညိုအရန်တိသွားရင်မယူကျင်တော့ပဲနေလိမ့်မယ်ဆိုတော့ကိုတငယ်ချင်းတော့ပြောလိုက်သေးတယ်တချို့သူကပြောလေဘာပြောမလဲခဏနေတော့ငါကြည့်လိုက်နေကြည့်မနေနဲ့ကြည့်နေမယ်ဆိုရင်နေသူကြအတွင်းအကုန်တိသွားတဲ့အခါမှာညိုမယူဖြစ်ပဲနေလိမ့်မယ်အော်ညိုကြိုက်တယ်မလားယူလိုက်ယူလိုက်ခုခေတ်မှာယောက်ျားလေးတွေရှားနေပြီညိုအဲ့လိုမျိုးအချိန်ပြေးမယောက်ျားလေးရှားနေပြီနော်ကဲယူလိုက်ဆိုတော့နန်းခင်အတင်းတိုးပေးတာသူတို့အဲ့လိုအဲ့တမ်းမယူဘူးပေါ့ခုချိန်တော့ယူဖို့တော့အစီအစဉ်မရှိသေးဘူးပေါ့နော်ခုချိန်တော့အေးအေးဆေးဆေးပဲနေဖို့ပဲအစီအစဉ်ရှိပါသေးတယ်
အဓိကတော့ဘယ်လိုလဲကိုယ့်ရဲ့ right person မတွေ့သေးတာလည်းပါတာပေါ့နော် snipe ကြော်တာတော့နိုင်ငံလုံးဝမကြောက်ဘူးဘာလို့ဆိုကိုချစ်တဲ့သူကိုကို 100% ချစ်မယ်တစ္ဆာစီးချစ်မယ်အဓိကကတယောက်ကိုတယောက်နားလည်ပေးမယ်ဆိုတာဆိုပြီးဆိုတာနဲ့အဲ့ဒီကောင်လေးကတော့တခြားတော့လူနာပါသွားမှာမဟုတ်ပါဘူးနိုင်ငံတက်မှတ်ထားတဲ့နိုင်ငံရဲ့ပေါ့နော်ဖြစ်ရမယ်ကိုရဲ့စိတ်ကူးတဲ့ကောင်လေးကတော့ကိုနားလဲပေးရမယ်ဘာလို့ဆိုတော့နားလဲမှုကအဓိကကြတယ်ကိုတယောက်ကိုတယောက်နားမလဲပဲနဲ့ပတ်စံရှိမှသူ့ချစ်မယ်ဆိုတဲ့ contract ကိုတော့နိုင်ငံမလိုချင်ဘူးအဲတယောက်ကိုတယောက်နားလဲပေးရမယ်ပြီးကိုအားကိုနိုင်တဲ့ယောက်ျားတယောက်ဖြစ်ရမယ်ပေါ့နော်ပြီးရင်အဲပေါ့ပြီးအရက်နိုင်ငံနဲ့ရှိရမယ်ဘလာတောင်းဖြစ်ရမယ်ပေါ့နော်အဲ့ဒါတော့နိုင်ငံအရင်ရင်ခုန်တယ်အဲ့လိုယောက်ျားလေးတွေဆိုတော့ဟုတ်တယ်ဘော်ကြီးလားကြာပြီဆိုနိုင်ငံကလည်းဂျင်ကစားတယ်အဲ့တော့အဲ့ကောင်လေးကလည်းအဲဘယ်လိုလဲဂျင်ကစားပြီးတော့အရန်မိုက်တဲ့ခန္ဓာကိုယ်ဆိုနိုင်ငံအရန်ရင်ခုံရတယ်ပေါ့နော်အလိုမျိုးလေးဟမ်မတွေ့ဘူးဂျင်စော့ရင်လည်းမတွေ့ပါဘူးဆိုနိုင်ငံကအစဂျင်စော့ပြီးဆိုလူရှင်းတဲ့အချိန်မှာစော့လို့လာမသိပါဘူးအဲ့တော့ဂျင်တဲမှာတော့အခုချိန်တိတော့တွေ့သေးဘူးတယောက်တည်းအေးစေးစေးပဲဖြတ်တန်းနေပါတယ်ဟုတ်အာချစ်သူရီစာရှိနေတဲ့ညီမငယ်လေးတွေမောင်လေးပေါ့နော်ရမကပို့ပြီးတော့အာပေါ့နော်ချစ်ကြပါစေတက်ကိုတောင်နားလဲမှုနဲ့ရှေ့ဆက်နိုင်ပါစေလို့နိုင်ခင်နဲ့ဆုတောင်းပေးလိုက်ပါတယ်အော်ကိုယ့်ရဲ့ရီစာကိုပေါ့နော်ကိုယ့်ရဲ့ရီစာကလည်းကိုယ်စိတ်ကောင်းနေပြီဆိုလဲမမနိုင်ရင်မထားဘဲနဲ့တက်ကိုတယောက်ပေါ့နော်ပြန်ချောကြပါလို့ပြောချင်ပါတယ်ဒီခါလေးမှာပေါ့နော်မာနာတွေနဲ့ရှင်တဲ့အခါမှာပေါ့နော်တယောက်ကိုတယောက်အလံဝေသွားတဲ့အခါမှာလဲကြုံတွေ့နေရတဲ့အတွက်ကြောင့်လို့တယောက်ကိုတယောက်နားလဲပေးကြပါမာနာတွေမပြိုင်ကြပါနဲ့လို့နိုင်ခင်နေနဲ့ပြောချင်ပါတယ်